အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်းဒူရီသူရီ channel နေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel လေးမှာဗီဒီယိုတွေမတင်ပြခဲ့တာကျွန်တော်တလားနီးပါးရှိပြီပေါ့နော်အဲ့တော့အခုနောက်ပိုင်းမှာကျွန်တော်တပတ်ကို2ပုတ်3ပုတ်ဖြစ်ဖြစ်တရက်ကို2ပုတ်ဖြစ်ဖြစ်အများဆုံးတော့ကျွန်တော်တပတ်ကို3ပုတ်ကတော့အများနဲ့တင်ပေးသွားပါမယ်နော်အဲ့တော့ကျွန်တော်အရင်ဆုံးမိတ်ဆက်ပေးချင်တာကကျွန်တော်ဘာလို့ဗီဒီယိုမတင်ပြတာလဲဆိုတော့ကျွန်တော် Telegram channel နဲ့ကျွန်တော်ဒီ Viber မှာကျွန်တော်ခဏပေးနေတယ်ပေါ့နော်အဲ့တော့ Telegram channel နဲ့ Viber ကိုကျွန်တော်တို့free ဝင်ခြင်းနဲ့ free လဲယူခြင်းနဲ့ကဏ္ဍတွေကိုကျွန်တော်တို့ပောက်ကွက်တွေလိုခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ channel တဲ့ဝင်လိုက်ဗျာဝင်ပြီးလို့ရှိရင်ဒီညာဘက်လေးနည်းနည်းဆွဲပြီးလို့ရှိရင် community ပို့လေးရှိရတင်ထားလိမ့်မယ်အဲ့ဒီ community လေးမှာကျွန်တော်ကဒီမှာ viber သုံးတဲ့လူတွေအတွက်ဆိုလဲကျွန်တော်ဒီမှာ viber link လေးချပေးထားရယ်နော်ပြီးတော့ telegram သုံးတဲ့လူတွေအတွက်ဆိုလဲ telegram link လေးဒီမှာချပေးထားတယ်အဲ့ဒီကနေဝင်ပြီးတော့ကျွန်တော်ပေးတဲ့ကဏ္ဍတွေကိုလဲယူလို့ရတယ် member ဝင်ပြီးတော့လဲယူလို့ရတယ် free ကဏ္ဍတွေလဲရှိတယ်ပြီးတော့ပောက်ပေးကဏ္ဍတွေလဲကျွန်တော်အမြဲတမ်းအဲ့မှာချပေးနေရပါတော့အဲ့တော့ကျွန်တော်တို့ free ကဏ္ဍတွေလဲအမြဲတမ်းတင်ပေးတာဖြစ်တဲ့အတွက်မိတ်ဆွေတို့ကဝင်ယူမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ channel ထဲဝင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ main channel Telegram channel ထဲဝင်လို့ရတယ် Viber channel ထဲဝင်လို့ရတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဝင်မယ်ဆိုလို့ရှိရင် community policy ရောက်အောင်သွားပါရောက်အောင်သွားပြီးမှကျွန်တော်ဒီမှာ Viber သုံးတဲ့လူက Viber မှာဝင်မယ်ကျွန်တော်ဒီ Telegram သုံးတဲ့လူက Telegram မှာဝင်ပြီးတော့ကျွန်တော်တို့ group လေးအစီသွားလို့ရပါတယ်အဲ့တော့ကျွန်တော်ကဒီ video ကအများနဲ့မတင်ပြတာကြတော့အဲ့ဒီမှာသွားပြီးကျွန်တော်တင်ပေးနေလို့ပေါ့နော်အဲ့တော့ဒီနေ့မှာတော့ကျွန်တော်ကတပတ်စာကျွန်တော်တို့ဒီအခုလောဆယ်ကျွန်တော်ဒီနေ့ဘယ်နေ့ရလဲဆိုတော့ခုနှစ်ရက်မှလည်းဖြစ်ရပါတော့ရှင်းရနေ့ရနေပြီးတော့၁၂ရက်နေ့အတွင်းတပတ်စာလေးကိုကျွန်တော်ကဒီဗီဒီယိုလေးမှာအားလုံးအတွက်ကျွန်တော်ပြောပြပေးသွားပါမယ်အဲ့တော့တပတ်စာဆိုပေမဲ့လို့ဒီကြားထဲမှာလည်းကျွန်တော်ကောင်းရင်ကောင်းသလိုဗီဒီယိုလေးလုပ်ပြီးတော့တင်ပေးသွားမယ်เนาะအဲ့တော့ဗီဒီယိုလေးလုပ်တာနောက်ကျသွားခဲ့လို့ရှိရင်ကျွန်တော်ရဲ့ဒီ Telegram နဲ့ Viber မှာဝင်ပြီးတော့လာပြီးယူလို့ရပါတော့အဲ့တော့ Telegram နဲ့ Viber နဲ့ကျွန်တော်ပြပေးမယ် Okay ကျွန်တော်ရဲ့ Telegram မှာဆိုရင်တော့ဒီမှာကျွန်တော်ရင်ပတ်ကဆိုလဲမွေးကွက်တွေလည်းထုတ်ပေးတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဟိုနေ့စဉ်ကတော့ကျွန်တော်အခွေလေးတွေတခါလေးချပေးတယ်ပြီးရင်ဝမ်ချိန်တွေတင်ပေးတယ်ပေါ့နော်ပြီးတော့အထီကြီးတွေပါညာအကုန်လုံးဒီမှာတင်ပေးတယ်အရင်ပတ်ကဆိုရင်ကျွန်တော်ပေးခဲ့တဲ့ဒီမွေးကွက်ကတ်လေးအရင်ကောင်းသွားပြီပေါ့နော်ဒီမှာတပတ်စာထဲမှာကျွန်တော်ဒီဟို3ကွက်တွေထွက်ပေးသွားပြီပေါ့နော်ဒီ5ကွက်ပေးတဲ့3ကွက်တွေထွက်ပေးသွားတယ်ပြီးလို့ရှိရင်ကျွန်တော်ဒီ Viber မှာဆိုလဲအတူတူပဲကျွန်တော် Viber မှာနဲ့ Telegram နဲ့အတူတူပဲเนาะမိတ်ဆွေတို့ဘေးမှာပဲဝင်လို့ရတယ်အဲ့တော့အဓိကတော့ဒီကျွန်တော်ရဲ့ Viber ဖြစ် Telegram ဖြစ်ရောက်လာပြီဆိုလို့ရှိရင် join ထားတဲ့တိုင်းနဲ့ကျွန်တော်ပေးတဲ့ grant တွေကိုအကုန်လုံးမိတ်ဆွေတို့ကရလိမ့်မယ်ပေါ့နော်ဒီမှာဆိုတော့ကျွန်တော် free လည်းတင်ပေးတယ်ပောက်ပေးလည်းတင်ပေးတယ်အရင်ဘက်ကအခွေဆိုလဲအရန်လာလဲကျွန်တော်6ခွန်89ဆိုရင်လဲကျွန်တော်တို့ခွန်9လည်းထွက်ပေးတယ်ပြီးတော့89လည်းထွက်ပေးသွားပြီပေါ့နော်အဲ့တော့မိတ်ဆွေတို့က grant တွေ free ယူပဲပါညာဆိုလို့ရှိရင်ဒီ Viber နဲ့ Telegram ဝင်ခြင်းလို့ရှိရင်ကျွန်တော်ဆက်နပြောသလိုပဲဆရာပိုင်းရဲ့ channel တွေဝင်မယ်ပြီးရင် community pool လေးကိုနှိပ်ပြီးတော့ဒီမှာ link နေရှိပေါ့နော်အဓိက link လေးကနေပြီးမိတ်ဆွေတို့အသီးသီးရှိတဲ့ Viber ဖြစ် Telegram ဖြစ်ဖြစ်ဝင်လို့ရပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြောပေးမှာကတပတ်စာအတွက်ကျွန်တော်ကြိုပြီးတင်ပေးခြင်းဖြစ်ပါတယ်။ကဲအားလုံးကြည့်လိုက်ကြအောင်။ကဲကဏ္ဍလေးကတော့ကျွန်တော်နည်းနည်းသေးရင်သေးနေလိမ့်မယ်။ကျွန်တော်မိတ်ဆွေတို့စာလေးနဲ့မှတ်ကျွန်တော်ဒီမှာဆိုရင်တော့အများစားတော့ကျွန်တော်ရေးမထားသေးဘူး။ငါးခုပဲရေးထားသေးတယ်။ဒါကတော့ကျွန်တော်ဒီတပတ်ထဲမှာထွက်ပေးမယ်။ဒီ break ရေးပြီးတော့အခွေလေးရေးပြီးတော့ကဏ္ဍလေးရေးကျွန်တော်ပတ်သေးလေးရေးဒါပဲကျွန်တော်ထုတ်ပေးထားသေးတယ်။ဒါကတော့ကျွန်တော်အစာပိုင်းမလို့ကျွန်တော်ကထုတ်ပေးထားတာဘလို့လိုက်ရမလဲဆိုတော့ကျွန်တော်ပြောပြပေးမယ်နော်။အဲ့တော့ဟိုကဏ္ဍကတော့ကျွန်တော်တို့ဒီလိုက်ရမယ့်ဟာကတော့များတယ်များတာဆိုရတဲ့ကိုပိုင်တဲ့တခုလိုက်ပေါ့ဗျာပတိကြိုက်လို့ပတိလိုက်အခွေကြိုက်လို့အခွေလိုက်ပေါ့နော် break ကိုကြိုက်လို့ break ကိုလိုက်ပေါ့နော်အဲ့တော့ကျွန်တော်အရင်ဆုံးစပြောမှာက break ကနေစပြောသွားပြီမယ်ဘာသာတစ်ချက်မှာဆိုရင်ကျွန်တော်ဒီနှစ်လေး break တစ်ချိန်ဆင်းပါမယ်နော်နှစ်လေး break နောက်တစ်ပတ်အတွင်းမှာနှစ်လေး break တစ်ချိန်ဆင်းပေးပါမယ်နှစ်လေး break တွေကဘာလဲဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတို့လည်းတည်ပြီးသားဖြစ်ပါလိမ့်မယ်မတည့်ရသူတွေသေးတဲ့သူတွေကျွန်တော်နှစ်လေး break လေးကိုကျွန်တော်ဒီပေါ်မှာရေးပေးမယ်နော်နှစ်လေး break ကဘာလဲဆိုလို့ရှိရင်အားလုံးတည်ပြီးသားဖြစ်ပါလိမ့်မယ်နှစ် break ဆိုရင်3-2ကနေစပါမယ်3-2ရှိမယ်1-1ဒါ2 break ပါပြီးရင်3-9 2 break ဖြစ်ပါတယ်ပြီးလို့ရှိရင်4-8ဒါလည်း2 break ပါเนาะပြီးရင်5-9ဒါလည်း2 break ဖြစ်ပါတယ်ပြီးရင်6-6ဒါဆိုရင်ပေါင်းချင်းက2ရတာဖြစ်တော့ဒါ2 break ပေါ့เนาะအဲ့တော့ဒီ6ကွက်ကကျွန်တော်2 break ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ4 break မှာဘာလဲဆိုလို့ရှိရင်3-4เนาะပြီးလို့ရှိရင်1-3ပြီးရင်2-2ပြီးရင်5-9ပြီးရင်6-8ဟုတ်ပြီနော်ပြီးရင်နောက်တစ်ခွက်ကဘာလဲဆိုရင်ခွန်အဲ့ဒီက6ခွက်တော့ကျွန်တော်ဟို4 break ဖြစ်ပါတယ်ဒါဟိုမိတ်ဆွေတို့လည်းတည်ပြီးသားဖြစ်တယ်ဒါမတည်သေးတဲ့လူတွေကျွန်တော်ရေးပေးလိုက်တာကျွန်တော်ပြောတဲ့ပါဇက်ကကဏ္ဍလေးကိုမိတ်ဆွေတို့စာရေးပုံမှာချပြီးတော့အသုံးပြုလို့လေးရတယ်ပေါ့နော်ဒါနံပါတ်1ကတော့ကျွန်တော် break လေးကိုချပေးတာပါပြီးရင်အခွေကကျွန်တော်အပူမပါ5လုံးခွေရှိတယ်ပေါ့နော်အဲ့ဒီက5လုံးခွေရတယ်ပြီးတော့ကျွန်တော်ဒီတစ်ခွက်သုံးဖို့2ခွက်ထွက်ပေးပါလိမ့်မယ်တစ်ခွက်အနည်းဆုံးထွက်လိမ့်မယ်ပေါ့နော်အဲ့ဒီကခွေကတော့3-1-3လေးဆိုတဲ့အပူမပါအပီးခွေလေးဖြစ်ပါတယ်အဲဒီကခွေလို့ခွေမယ်ဆိုတော့မိတ်ဆွေတို့ခွေတက်ပါမှာเนาะအဲ့တော့ကျွန်တော်မွေးကွက်အနေနဲ့ကောင်းတာကျွန်တော်လက်ရှိမှာကျွန်တော်5ကွက်ရှိတယ်အဲဒီက5ကွက်ကအရင်ပတ်လိုပဲကျွန်တော်တို့3ကွက်ထိထွက်ပေးနိုင်မလားဆိုတော့စောင့်ကြည့်ရမယ်အ
ဲ့တော့ရင်ဘက်ကတော့၃ကွက်ဒီထွက်ပြီးသွားတယ်ပေါ့နော်အဓိက၅ကွက်ဘာလဲဆိုရင်၅ကွက်ခွန်ကိုကတော့ထွက်ပြီးသွားပြီပေါ့နော်ထွက်ပြီးသားဆိုတော့ကျန်တဲ့၄ကွက်ကိုလည်းဟိုထိုးရင်းနဲ့ခွန်ကိုလည်းအရင်နဲ့ထိုးပေးလို့ရပါတယ်အဓိကမှာအဓိက၅ကွက်ကတော့ကျွန်တော်ဒီမှာရေးပေးမယ်နော်ညက်၄ဟုတ်ပြီနော်ညက်၄ပတ်သေးထဲမှာပါတယ်၄အရင်ကောင်းပါတယ်ညက်၄ပြီးရင်ညက်၉ပြီးရင်ခွန်၄နောက်ပြီးလို့ရှိရင်၄ကိုအဲ့ဒီက၄ကွက်ကိုတော့ main ဆော့ပြီးတော့ခွန်ကိုကိုတော့တစ်ချက်ရန်လေးနဲ့ထိုးပေးပါတော့ဒါကတော့ကျွန်တော်အဲ့ဒီက၅ကွက်ထဲကနေပြီးတော့တစ်ကွက်ကတော့ချင်းသေးပါလာလိမ့်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီနောက်ထပ်ရွေးပေးထားတာကျွန်တော်ရှိသေးတယ်အဲ့ဒါခွနကွက်အဲ့ဒီကခွနကွက်ကြတော့မိတ်ဆွေတို့ကဒါကိုကကိုညံနဲ့လိုက်ရမှာကိုဆော့မဲ့အချိန် break ကြတဲ့အချိန်နဲ့ဒါမှမဟုတ်ကျွန်တော်အခွေကြတဲ့အချိန်နဲ့လိုက်ရမှာအဲ့ဒီကအခွေလေးကြတော့ကျွန်တော်ဒီsorry အဲ့ဒီကအခွေတော့ဖြစ်တယ်အဲ့ဒီကခွနကွက်ကြတော့1 3 9 2 5 1 6ပြီးလို့ရှိရင်1 5 6 3 9 5 6 6 3ဆိုတဲ့ခွနကွက်အဲ့ဒီခွနကွက်နေနှစ်ကွက်နေပါတော့ထွက်ဖို့တော့အားကောင်းနေပါတော့အဲ့တော့တကွက်ပဲအရင်လုလိုက်ပါမယ်နော်ပြီးရင်ဒီအောက်မှာဆိုလို့ရှိရင်ကျွန်တော်ဒီမှာပတ်တီပတ်တီကတော့ကျွန်တော်တို့ဇာတို့ပတ်တီဇာတို့ပတ်တီက4ပါအဲ့ဒီက4ပတ်တီကကျွန်တော်တို့ဆော့ဆင်းရင်ဆော့ဆင်းနိုင်တယ်ဟူးမကျော်ပတ်တီလို့လည်းပြောလို့ရတယ်အဲ့တော့ကျွန်တော်ပြောမယ်အခု၅ခုထဲမှာဆိုလို့ရှိရင်ပတိကြိုက်တဲ့လူကပတိ၄ကိုစပီးလိုက်မယ်ဘရိတ်ကြိုက်တဲ့လူက၂လေးဘရိတ်ကိုစပီးလိုက်မယ်ကိုလိုက်နေတဲ့ဘရိတ်ထွက်လို့ရှိရင်နောက်တစ်ခုကိုလိုက်ကိုလိုက်နေတဲ့ပတိထွက်လို့ရှိရင်နောက်တစ်ခုပြန်လိုက်အဲ့တော့ဟူးမကျော်ပတိကတော့၄ဖြစ်ဖို့များရပါတော့အဲ့တော့၄ကိုစလိုက်မယ်၄ကိုစလိုက်မယ်ဆိုလို့ရှိရင်ဘရိတ်နဲ့ညှိပြီးတော့၄ဖြစ်တဲ့ခဏန်းကိုလည်းထိုးပြီးလို့ရှိရင်ဒီ၄ထဲမှာပါတဲ့အပူပါခွေထဲမှာဆိုရင်၄ပါထားရပါတော့အဲ့ဒီက၄ထဲမှာဆိုရင်လည်း၄၃၄၄၄၁၄၃ညာဆိုပြီးတော့မိတ်ဆွေကပြန်ပြီးထိုးလိုက်ရတယ်ပြန်တရားမှာဆိုလဲကျွန်တော်ရွေးပေးထားတဲ့နေရာမှာ2 4ပြီးလို့ရှိရင်ခွန်4ပြီးလို့ရှိရင်အဲ့ဒီကဒီ4 6ဆိုတဲ့3ကွက်ကိုလည်းမိတ်ဆွေတို့ကမိန်ပြန်ပြီးတင်လို့ရရမှာเนาะအဲ့တော့2 4ဘရိတ်ထဲမှာဆိုရင်လည်းမိတ်ဆွေတို့4ပါတဲ့ခဏ4 8နဲ့ကျွန်တော်တို့4 3ညာဆိုတဲ့ခဏကိုလည်းမိတ်ဆွေတို့ကရွေးပြီးတင်လို့ရပါเนาะအဲ့လိုမျိုးလေးမိတ်ဆွေတို့တင်လို့ရပါတယ်အဲ့တော့ဒီ5ခုထဲမှာတစ်ခုချင်းစီထွက်ပြေးသွားလာပါလိမ့်မယ်အဲ့တော့ကျွန်တော် Telegram မှာတော့ Viber မှာတော့ကျွန်တော်အဲ့ဒီခုမှာဆိုတော့အများတန်းဟိုနေ့စဉ်တင်ပေးတယ်ပေါ့နော်အဲ့တော့မိတ်ဆွေတို့ဒီဗီဒီယိုပိုင်းညာစောင့်မကြည့်နိုင်ဘူးဆိုလို့ရှိရင်အခုတင်အခုသိကျင်နေဆိုလို့ရှိရင်တော့ Telegram နဲ့ Viber မှာလာပြီးတော့အလုံး join ပေးပါနော်အခုကတော့ကျွန်တော်ဗီဒီယိုလေးကနည်းနည်းလေးတော့တိုးတယ်ပြပါလို့ဆိုတော့ခဏလေးတိတ်အများကြီးဆိုင်မရှိပါဘူးကျွန်တော်၅ခုလေးပဲပြောပြရတာဖြစ်တဲ့တော့ပါနော်အဲ့တော့ကြိုက်တဲ့ဟာကိုပဲ like ကျွန်တော်ပေးတဲ့ဟာကတော့အလုံးပဲတစ်ခုချင်းစီထွက်ပေးသွားလိမ့်မယ်အရင်ဘက်ကဆိုလည်းကျွန်တော်အများကြီးလည်းပေးထားတာမဟုတ်ဘူးထွက်ကြကောင်းတယ်ပေါ့နော်အရင်ဘက်ကဆိုကျွန်တော်ပေါက်ပေးတဲ့ quality လည်းလာတယ်ပြီးတော့ဒီမှာ6ခု8ခုဆိုလည်းကျွန်တော်ဘယ်နည်းကပေးခဲ့တာလဲဆိုတော့6.89ကကျွန်တော်မထွက်ခင်ကျွန်တော်တရက်ချိုးပေးလိုက်တာထင်တယ်အဲဒီကကောဒီမှာဘယ်နည်းကပေးရဆိုတော့တရက်နည်းကပေးလိုက်တယ်ပေါ့နော်ဒီမှာနော်တရက်နည်းကပေးထားတာ 6.89 ဆိုလဲကျွန်တော်ဟိုလေးလုံးအခွေပေါ့နော်အဲဒီမှာဆိုလဲ 6.89 တွေကနေပြီးတော့ကျွန်တော်ခွန်စထွက်တာကကျွန်တော်တို့နေပါအောင်အော်အေးခွန်ကိုတကွက်ထက်တယ်ပြီးလို့ရှိရင်ကျွန်တော်တို့ဟို89ရင်စထွက်ပေါ့နော်89ပြီးလို့ရှိရင်အဲ့နောက်အဲ့ညနေအောက်ကြနေမနက်ပိုင်းမှာ89ထွက်တယ်ပြီးတော့9ခွန်လိုက်ပေးသွားတယ်ပေါ့နော်အဲဒီကဟိုအခွေလေးလည်းလှတယ်အကျွန်တော် free ချပေးတာပေါ့နော်အဲ့တော့မိတ်ဆွေတို့ယူမယ်ဆိုလို့ရှိရင်ကျွန်တော် Telegram နဲ့ Viber နဲ့ကိုရှောင်းအောင် join ပြီးတော့အလုံးကလာပြီးယူလို့ရပါတယ်အဲ့ဒါကျွန်တော်ဂျာတက်နေပြောပေးတာပါလောလောဆယ်ကတော့ကျွန်တော်အခု5ခုချပေးခဲ့တဲ့တခုချင်းစီထွက်လိုက်မယ်ပထမ2လေးပရိတ်တစ်ချိန်ထွက်လိုက်မယ်ပြီးရင်ဒါကတော့ကျွန်တော်အချိန်ဟိုတဲရေးပေးထားတာမဟုတ်ဘူးเนาะကျွန်တော်အခုထွက်ပါမယ်ဘာညာပြောပေးထားမှာမဟုတ်ဘူးကျွန်တော်ကဒီလာမယ့်ဟာတွေကိုပဲချပေးလိုက်တာတခုချင်းစီထွက်မှဖြစ်တဲ့အတွက်အောက်ဆုံးကပတိလေးရစပြီးထွက်ရင်လည်းထွက်နိုင်တယ်အဲ့တော့ပတိလေးကိုပတိကြိုက်လိုက်လို့ပတိစပြီးလိုက်เนาะပရိတ်ကြိုက်လိုက်လို့ပရိတ်လေးကိုပဲဥတီတခုတည်းပဲဆော့ပါအခုအခွေမပါအပူမပါလေးကိုကြိုက်တယ်ဆိုလဲအဲဒီက3ည1 3လေးကိုပဲဆော့အဲ့ဒီအခွေကိုပဲဆော့အဲ့ဒါထွက်ပြီဆိုမှဟိုကနောက်တစ်ခုလိုက်ပါနော်အဲ့တော့ဒီမွေးကွက်5ကွက်ကိုဥတီပြီးဆော့ရင်လည်းကောင်းတယ်အောက်က9ကွက်ကတော့အရန်နေနဲ့ဆော့ပါနော်ဒါတော့ကိုကြိုက်တဲ့ဟာကိုတစ်ခုတည်းပဲဆော့ပါအဲ့တစ်ခုထပ်မှတစ်ခုပဲဆက်ဆော့ပါနော်ခဲအဲ့တော့ကျွန်တော်ဗီဒီယိုလေးတော့ဒီလောက်နဲ့ပဲကျွန်တော်ဆုံးသက်လိုက်မယ်နောက်ထပ်ဗီဒီယိုမှာပဲကျွန်တော်အားလုံးကိုဟိုတပတ်စာဖြစ်ဖြစ်ကျွန်တော်နေ့တိုင်းဖြစ်ဖြစ်အားလုံးအစီအပြေအောင်ချက်ပြပေးပါမယ်အဲ့တော့ group လေးဝင်ကြည့်လို့ရှိရင် Telegram နဲ့ Viber မှာလာပြီးတော့ join ပြီးတော့ဝင်လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နော်